coming with a creative force that cannot be denied. လောကညင်းလို့မရတဲ့တကိုးကြီးတဲ့အင်အားနဲ့နော်စတင်ပြီးတော့လှုပ်ဆောင်နေပြီဆိုတာအားလုံးမြင်တွေ့ရတယ် It is different from city to city, တစ်မျိုးနဲ့တစ်မျိုးမတူပါဘူး region to region, ဒေသတစ်ခုနဲ့တစ်ခုလည်းမတူပါဘူး nation to nation, တစ်နိုင်ငံနဲ့တစ်နိုင်ငံမတူပါဘူး depending upon the culture from which it comes. ဆိုတော့ရှိနေတဲ့ဒေသအခြေခံယဉ်ကျေးမှုပေါ်မှာမူတည်ပြီးတော့ So I'm not here to tell you how to do it. There is not one model. အခုကျွန်မဒီကိုလာတာဘယ်လိုလုပ်ရမလဲဆိုတာကိုပြဖို့လာတာမဟုတ်ပါဘူး။ဘာဖြစ်လို့လဲပုံစံတစ်ခုလည်းမရှိပါဘူး But there are very important things in all of them. ။ဒါပေမဲ့တူညီတဲ့အချက်၄ရမှာရှိပါတယ် Principles that if you hang on to these, ။ဒီ၄ရမှာတွေကိုစောင့်ကြံထားမယ်ဆိုရင် will establish a house of prayer in your heart and in your community. ဒီ၄ရမှာတွေကိုသာစောင့်ကြံထားမယ်ဆိုလို့ရှိရင်စိတ်ရဲ့နှလုံးသားမှာရောသင်တို့ရှိတဲ့ဒေသမှာရောဆွတောင်းအိမ်တွေတည်ထောင်နိုင်မှာဖြစ်တယ်ဆက်လက်ရည်မြဲနိုင်မှာဖြစ်ပါတယ် I like things simple. ။ကျွန်မရိုးရှင်းတာပဲသဘောကျတယ် My brain can't handle anything more. ။ကျွန်မအုံနောက်ကဒီထက်ရှုပ်ထွေးလာရင်မရတော့ဘူး But Jesus said, ။ဒါပေမဲ့ယေရှုကပြောတယ် the great commandments, not the 10 commandments, the great commandments အကြီးမားဆုံးသောပြည့်ညက် are to love God အဲ့ဒါကပါလေထာဝရဘုရားကိုချစ်ဖို့အတွက်ဖြစ်တယ် and to love one another. အချင်းချင်းချစ်ဖို့ဖြစ်တယ် Now I can go and sit down. အခုကျွန်မဒါပြောပြီးပြီအေးစိတ်ထိုင်လို့ရပြီချင်းတယ် So that's it. ဒါပဲပြောဖို့ You don't have to have a big building. နော်ဟိုကြီးကျယ်ခမ်းနားတဲ့ခမ်းမရှိမှလည်းမဟုတ်ပါဘူး But you do need to meet with God. ဒါပေမဲ့ဖခင်နဲ့တွေ့ဆုံဖို့အဓိကဖြစ်ပါတယ် So the very first day, very first message is about His presence. ဒါကြောင့်ပထမနေ့ပထမ session မှာကျွန်တော်တို့ပြောခဲ့တယ်ညောင်းတော်ပဲဖြစ်တယ် That is the purpose of gathering. That is what the tabernacle of David was about. It was what the ark was about, where God met with His people. ပြောတာဖြစ်တယ်အဓိကတော့ဒါပဲ Don't lose sight of that because we can get all caught up in the things that are around us. ဒါကြောင့်ဒီအရေးကြီးတဲ့အချက်ကိုမမေ့ပါနဲ့တခါလေကျွန်တော်တို့ပတ်ဝန်းကျင်မှာဖြစ်နေတဲ့အရာတွေပေါ်မှာအာရုံစိုက်မိတတ်တယ်ဒါကိုလုံးဝမမေ့ပါနဲ့ Or we can even get caught up on getting the 24/7 up and running. အဲ့မဲ့တခါလေဘယ်လိုဖြစ်တတ်တယ်လဲဆိုလို့ရှိရင်24နာရီအိုးတစ်ပတ်မှာ9ရက်ဒါကိုစူးစမ်းရင်းနဲ့ပဲထိုစူးစမ်းအားထုတ်မှုပေါ်မှာကျွန်တော်တို့အာရုံစိုက်မိသွားတတ်တယ် And if we get our eyes on 24/7, ဆိုတော့အိုး24နာရီတင်ရမယ်တစ်ပတ်မှာ9ရက်လောက်ရမယ်ဆိုတော့လုံနေပိုင်းကိုပဲသွားပြီးတော့အာရုံစိုက်နေမယ်ဆိုရင် we can lose sight of the presence. အဲ့ဆူတောင်းအိမ်မှာ We've gone through different seasons. ကျမတို့ကယဟာဒီနော်ဟိုပုံစံတစ်မျိုးပြီးတစ်မျိုးကျမတို့ကြောင်းလဲခဲ့ရတယ်အခက်ခဲတဲ့နေရာဖြစ်တယ် But as we have committed to meet, ဒါပေမဲ့ကျမတို့ကဆက်ပြီးတော့တွေ့ဆုံဖို့ကျမတို့စက္ကန့်အနံနဲ့စူးစမ်းတယ်စက္ကန့် we have stood for 20 years. ကျမတို့အခုနှစ်20ရှိပါပြီ And we have not lost sight of His presence. သူ့ရဲ့မျက်မှောက်တော်တစ်ခါမှမဆုံးရှုံးဘူးနှစ်20လုံးကျမတို့ဆက်သွားနိုင်မှာဖြစ်တယ် And things have begun to change. ပြောင်းလဲမှုတွေလည်းဖြစ်လာတယ် And I want to encourage you ဆိုတော့ကျမဒီနေရာမှာအားပေးချင်တယ် that the new big is small. ကြီးမား The new big is small. အခုအသက်ကြီးမားတဲ့အမှုအသက်ကိုလောက်ဆောင်မယ်ဆိုလို့ရှိရင် That must be focused on His presence. ဒါကပါလေအနည်းစုပဲအနည်းပဲဖြစ်တယ်အဲ့ဒါကပါမျက်မှောက်တော်ပဲဖြစ်တယ် There is no definition of the house of prayer which I equate as the tabernacle of David today. ကျမလည်းအခုဒီနေရာတိတိမှာရှိနေတဲ့ဆုတောင်းအိမ်တွေကဒါမှဒါဝိရဲ့တဲတော်ဆိုပြီးတော့ပြောရမယ်ပုံဖော်ရမယ်ဆုတောင်းအိမ်ဘယ်မှာမှမရှိပါဘူး But let me tell you, it is about His presence. It is about meeting regularly. ဒါပေမဲ့အတိကကျွန်တော်ပြောချင်တဲ့အချက်ကပါလေနံပါတ်1သူ့ရဲ့မျက်မှောက်တော်ပဲဖြစ်တယ်နံပါတ်2ပုံမှန်တူတူကစုဝေးခြင်းဖြစ်တယ် And it is about being in agreement with those who are in your culture to establish this place of meeting. နောက်ပြီးတော့သင်တို့မှာရှိနေတဲ့ယဉ်ကျေးမှုသင်တို့မှာရှိနေထိုင်တဲ့ယဉ်ကျေးမှုမှာဒီအရာကိုတည်ထောင်ဖို့ရန်အတွက်အားလုံးသဘောတူညီဖို့ရန်အတွက်အမှန်တမ်းအရေးကြီးပါတယ် Much of what we have in our nations
in some of the Western nations ကျွန်တော်တို့အထူးသဖြင့်အနောက်တိုင်းနိုင်ငံတော်များများမှာ is our Christianity is very focused here. ကျွန်တော်တို့ရဲ့ခရစ်ယာန်အသက်တာကနော်ဒီအစ်စ်မှာပဲတခြားသူတွေကိုချစ်ဖို့ဆိုတဲ့အစ်စ်မှာပို့ပြီးတော့အာရုံစိုက်တတ်ကြတယ် We have been taught to be very busy. very busy Very busy doing lots of good things. ဆိုတော့ကျွန်တော်တို့ကဘယ်လိုအသက်ရှင်ခဲ့လဲဆိုသူများရဲ့အတွက်လှုပ်ဆောင်ပေးရတယ်။အလုပ်တွေရှုပ်ပြီးတော့နော်အဲ့လိုမျိုးရည်ချင်းမှုမှာကျွန်တော်တို့နေထိုင်လာတာဖြစ်တယ် And so we do lots and lots and lots of things here, loving others. ။အဲ့ဒီမှာသူတို့ကိုချစ်ဖို့သူတို့အတွက်နော်အစီအကံတွေဝန်ဆောင်မှုတွေပေးတယ်။သူတို့အတွက်ဆိုပြီးတော့အချိန်အများကြီးပေးကြတယ် And then in loving God, maybe just a few times. ။ဘုရားကိုချစ်ဖို့ဆိုတာကတော့အချိန်အနည်းငယ်ပဲလက်ချောင်းနဲ့ရေတွက်နိုင်တယ် Our prayer meetings are short. ။ကျွန်တော်တို့စတောင်းစည်းဝေးတွေကတော်လေးတွေပဲ Many churches have short worship services ။တချို့အသင်းတော်တွေမှာဆိုလို့ရှိရင်တစ်နာရီလောက်ပဲဖျားရှိဖို့ကြတယ် because we can't have a worship service too long because there's something else that's more important on later. ။ဘာဖြစ်လို့လဲဆိုတော့သူတို့ပြောတယ်ငါတို့အကြိုက်ဖျားရှိဖို့လို့မရဘူးဒီထက်အရေးကြီးတဲ့အလုပ်တွေရှိကြလို့ဖြစ်တယ်ဆိုတော့ပြောကြတယ် And you know what? Our churches need revival. ကျွန်တော်တို့အသင်းတော်မိုးထမှုတွေလိုအပ်ပါတယ် In our nations, we don't come to you with pride that we have it together in our nations. ကျွန်တော်တို့နိုင်ငံမှာလည်းမိုးထမှုလိုအပ်ပါတယ်ဒီမှာလာတဲ့အခါမှာကျွန်တော်တို့နော်လောကမိုးထတယ်အကုန်ပြည့်စုံတယ်လို့ကျွန်တော်တို့ဆိုလို့တာမဟုတ်ပါဘူး But the house of prayer is a key in God's purposes. ဒါပေမဲ့ဘုရားရဲ့အကြံစီတော်မှာဆုတောင်းအိမ်ဆိုတာအဓိကပေါ်ချက်ဖြစ်ပါတယ် It is teaching us to get our right focus ဒါကကျွန်တော်တို့ရဲ့အာယုံမှန်ပြန်ပြီးတော့မှန်ကန်စွာအာယုံစိုက်နိုင်မှုဖြစ်တယ် and loving God, and out of hearing from God, loving others. ဘုရားကြီးကိုအရင်ချစ်တယ်ဘုရားကြီးစီကနေကြားတဲ့အတိုင်းသူတစ်ပါးကိုချစ်ဖို့ဖြစ်တယ် Amen. Well, thank you. Oh, my heart is just. Isn't that amazing? You know, never ever give up. That's the point. ပြောချင်တာကဘယ်တော့မှအရှုံးမပေးပါနဲ့ I wanted to just say a little bit to you about starting a house of prayer. It does not have to be complex. Our minds can often go into complex places very ဆိုတော့ quickly. ဆုတောင်းအိမ်စားတဲ့အခါမှာ House of Prayer တွေစားတဲ့အခါမှာအရင်မရှုပ်ထွေးပါဘူးတခါလေကျမတို့ကအုံနောက်တွေရတယ်အရင်ရှုပ်နေတတ်တယ်လုပ်ငန်းတွေလည်းအရင်ရှုပ်ထွေးတတ်တယ် I heard Mike Bickle once exhort a group of people on starting a house of prayer. ဆိုတော့ Mike Bickle ဆိုတဲ့နော်ဒီ House of Prayer ကိုစတင်တဲ့သူကလူ House of Prayer ကိုစတင်ဖို့ရတဲ့သူပြောတဲ့အချက်ကိုကျွန်တော်မှတ်မိသေးတယ် And he's done a great work in establishing the International House of Prayer in Kansas City. How many of you heard of that? ကြားဘူးကြလား I hope International House of Prayer America မှာရှိတယ် It's a Kansas City မှာရှိတယ် very large 24/7 House of Prayer. They've done a fabulous work in training up musicians. ဒါကသူတို့က musician တွေကိုလည်း train လုပ်ပေးတယ်တကယ်နော်ဘုရားသခင်ကသူတို့မှာတကယ်ကြီးမားတဲ့မှုတွေပြုနေတယ်တကယ်ကြီးမားတဲ့လုပ်ငန်းတွေဖြစ်ပါတယ် So he said, ဆိုတော့အဲ့ဒီဆရာကြီးအဲ့ဒါကိုတည်ထောင်တဲ့ဆရာကြီးကဘာပြောလဲ the way to start a house of prayer House of Prayer ကိုစချင်တယ်ဆိုရင် is to pull out your guitar နံပါတ်1ကိုဂီတာကိုကောက်လိုက်ပါ and get a few people around you. ကိုပတ်ဝန်းကျင်မှာလူအနည်းငယ်ကိုလူစု Start ပါ worshiping, ဘုရားကိုစချီးမွမ်း engage with God, ဘုရားနဲ့တွေ့ straight ဆောင်အောင်လုပ် and that's it. ဒါပဲ Start to commit to meet regularly. ပုံမှန်တွေ့ဆုံဖို့ရတဲ့စက်ကပ်ဖို့တော့လိုတယ် When we started in our present city, ကျမတို့နေထိုင်တဲ့မြို့မှာ House of Prayer စတဲ့အချိန်မှာ we were originally started in our first city in San Diego အရင်ဆုံး San Diego မြို့မှာကျမတို့စလိုက်တယ် and did what would be we would term a house of prayer there, and we took it with us to Bakersfield, where we now live. ဆိုတော့အဲ့ဒီမှာစတယ်ပြီးရင်ကျမတို့အခုလက်ရှိနေထိုင်နေတဲ့ Bakersfield မှာကျမတို့ဆက်သွားတယ်ဆက်တင်ဆောင်လာတယ် And when we first started in Bakersfield, ဆိုတော့ Bakersfield မှာကျမတို့စပြီးတော့စပြုတဲ့အခါမှာ we started with 6 people in our living room, ကျမတို့ရဲ့အဲ့အခန်းမှာ6ယောက်နဲ့အစားပြုရတာဖြစ်တယ် and we decided that each one of us would meet regularly once a week, ကျမတို့ဆုံးဖြတ်လိုက်တယ်ဒီမှာငါတို့တစ်ပတ်တစ်ချိန်တွေ့ရအောင် but during the week we would each one of us take what was called the fourth watch, which is from 3 a.m. to 6 a.m. ဒါပေမဲ့အဲ့ဒီအပတ်အတွင်းမှာပေါ့နော်အားလုံးကတော့စေလို့ပြ fourth watch ဆိုတာက
စရုပ်ဌာနပြောရမလားဘယ်လိုပြောရမလဲအဲ့ဒီချိန်မှာဆုတောင်းဖို့စက္ကန့်အနံနဲ့ what time 3 a.m. to 6 a.m. မနေ့3နာရီကနေမနေ့6နာရီထိဆုတောင်းဖို့ရအတွက်အလှည့်ကျကျွန်တော်အဲ့ဒီတစ်ပတ်လုံးမှာအလှည့်ကျဆုတောင်းဖို့ရအတွက်ကျွန်တော်စက္ကန့်အနံပေးတယ် It's a very powerful time to pray. ဆုတောင်းဖို့ရအတွက်တကူအရှိဆုံးအချိန်ပဲဖြစ်တယ် How many of you get woken up at 3 a.m.? ဒီနေ့မှာမနေ့3နာရီလို့လေရှိတယ်လို့လေရှိတယ်လူတွေမနေ့3နာရီလောက်ဆိုတော့ I'm going to release on you a Samuel anointing. အခုရှောင်းဝဲလာပြည့်ကျွန်တော်စိတ်လုံးမယ် God wakes him up in the middle of the night. Say, here I am, ည Lord. တကောင်မှာဘုရားကခမောက်လုံးမှာဖြစ်တယ်ကိုတော့ကျွန်တော်ရှိပါတယ်လို့ပြောတယ်လို့ဖြစ်တယ် But interestingly enough, within 6 months of that time, အဲကျွန်တော်စားတယ်6လလောက်ကြာတဲ့အခါမှာ we saw the crime rates plummet. အဲ့ဒီမှာရာဇဝတ်ကျူးလွန်တဲ့နှုံးကလုံးဝကျဆင်းသွားတာတွေ့ရတယ် In fact, there was one night the newscaster got on the news. အဲ့ဒါတနေ့ကျတော့ပေါ့နော်သတင်းကြေညာတဲ့လူကသတင်းမှာဘယ်လိုကြေညာ TV မှာသတင်း They ကြေညာတယ် said, I can't figure this out, but there's no news tonight. သူကပြောတယ်ဟာကျွန်တော်ဘယ်လိုပြောရမှန်းတော့မသိဘူးဒီနေ့ကြေညာဖို့သတင်းမရှိဘူးတဲ့ကြေညာဖို့သတင်းမရှိပါဘူးတဲ့ဒီနေ့ည A friend of mine worked at the news station where this newscaster came from. ဆိုတော့ဒီသတင်းကြေညာတဲ့လူအလုပ်လုပ်တဲ့သတင်းဌာနကပေါ့နော်အဲ့ဒီကျွန်မမိတ်ဆွေတယောက်ရှိတယ် And told him about us. ဆိုတော့ကျွန်မတို့ဆုတောင်းတဲ့အကြောင်းကိုကျွန်တော်တငယ်ချင်းကအဲ့ဒီသတင်းကြေညာတဲ့လူကိုပြောပြထားတယ် He ended up interviewing us on TV. အဲ့ဒါနောက်ဆုံးကျတော့ကျွန်မတို့ကို TV မှာဒါမှ interview ခံရတယ် And all of a sudden people like, အဲ့ဒါလူတွေရဲ့ခါအားလုံးမျက်လုံးပြူ and the resistance to prayer began to break in our community. နောက်ပိုင်းကျတော့ကျွန်တော်တို့ရက်ွက်မှာကျွန်တော်တို့ဒေသမှာဆုတောင်းခြင်းကိုတားဆီးတဲ့အရာတွေတစ်ခုပြီးတစ်ခုကျသွားတယ် But what we've seen since then, we've gone through different seasons. ဆိုတော့ကျွန်မပြောသလိုကျွန်မတို့ကပေါ့နော်အခြေအနေမျိုးဖြတ်သန်းလာခဲ့ရပါတယ် But always with the core commitment ဒါပေမဲ့ဘယ်အခြေအနေပဲရောက်ဘယ်လိုမျိုးယာဒီကာလပဲရောက်ကျွန်တော်တို့အဓိကစက်ကန်ထားတာကပါလေ that we will not let go of the horns of the altar. ဒီကနေ့ရစ်ပလင်မှာရှိနေတဲ့ပေါ့နော်ဒီချက်ဒီရစ်ပလင်မှာရှိနေတဲ့အရာပရိယတက်တာအရာကိုကျမတို့ကလုံးဝလက်မလွတ်ဘူး The Lord warned us, don't count the numbers. ဖခင်ကကျမတို့ကိုအမြဲတမ်းပေးတယ်ကနန်းကိုမရှိတွက်ပါနဲ့လူကိုမရှိတွက်ပါနဲ့ Commit to my way, my presence, and I will guide you. ငါနီလန်ငါမျက်မှောက်တော်ငါရဲ့နီလန်ကိုပဲအာရုံစိုက်ပါထို့သို့ပြုတဲ့အခါမှာငါဒီတော့ကိုဥဆောင်မှာဖြစ်တယ် And over the years, we've developed favor with several pastors in our cities. ဆိုတော့နဲ့ဂျာနာတဲ့အခါမှာလည်းကျမတို့မြို့မှာနေထိုင်တဲ့သေယုတ်ဆရာတချို့တွေရဲ့မျက်နှာသားကျမတို့ရလာတယ် And our present house of prayer is hosted by a church. အခုကျမတို့လက်ရှိဥဆောင်နေတဲ့ဆုတောင်းအိမ်ကအသိတော်တစ်ပါးကနေပြီးတော့အရှင်နေနဲ့ကျမတို့ကိုလက်ခံထားတာဖြစ်တယ် So we've gone from a home to a church. ဆိုတော့ကျမတို့စခဲ့တာကနော်အိမ်မှာအဲ့ဒီမှာစခဲ့တယ်အခုအသိတော်ကိုရောက်သွားပြီ That serves the community. အခုဒီနေရာနေပြီးတော့ကျမတို့ကရက်ွက်အတွက်ဒေသအတွက်ကျမတို့ကနော်အများကြီးအကျိုးပြုတဲ့အစီအမံတွေပါတယ် Those who come from the community. ဆိုတော့ဒီဆုတောင်းအိမ်ကိုလာတဲ့လူကပတ်ဝန်းကျင်မှာနေထိုင်နေတဲ့သူတွေဖြစ်တယ် There are a few pastors that come into agreement with what we're doing. ကျမတို့လှုပ်ဆောင်နေတဲ့အရာနဲ့သဘောတူညီတဲ့ပါစတာတချို့ရှိတယ် We have always served the church and the pastors. ကျမတို့ကအသင်းတော်နဲ့သိအုပ်ဆရာတွေအတွက်အမြဲတမ်းအစီအမံလေးရှိပါတယ် With a hope in our heart that the dividing walls would break. ဘယ်လိုမျှော်လင့်ခြင်းနဲ့အစီအမံလဲဆိုကျမတို့ကိုစီးတားနေတဲ့အုပ်တိုင်းတွေအကုန်ပြိုကွဲသွားဖို့အတွက်ကျွန်တော်အစီအမံနေတာဖြစ်တယ် They are beginning to break. အခုချိန်မှာဒီတိုင်းကြီးတွေတဖြည်းဖြည်းပြိုကွဲလာပါပြီ But I stand here 20 years into the process. ဒါပေမဲ့ဒီအစိတ်ကိုရောက်ဖို့ရန်အတွက်20အချိန်ပေးခဲ့ရပါတယ် It is not an easy process to be a pioneer. စတင်လှုပ်ဆောင်တဲ့အခါမှာနော်မလွယ်ဘူးပါဘူး Your head gets a little bit hard. တခါတလေခေါင်းကနော်မျိုးတိုက်ခိုက်မှုနဲ့ခေါင်းမာတဲ့အချိန်ရှိတယ် But your heart stays soft. ဘလို့ပဲဖြစ်တဲ့နှလုံးသားကတော့ဆင်းရဲနူးညံ့နေရတာဖြစ်တယ် As long as you're focused on His presence. အဓိကသူ့ရဲ့မျက်မှောက်တော်ကိုသာအာရုံစိုက်နေဆိုရင်
The difficulties will humble you. အခက်အခဲပြဿနာတွေကသင်ကိုသင်နှိမ့်ချဖို့အကြောင်းအရာဖြစ်သွားတယ် But I would encourage you to get the group who wants to press into God together. ဒါပေမဲ့ကျွန်မအနေနဲ့အားပေးချင်တယ်ဘုရားရဲ့မျက်မှောက်တော်ကိုတိုးဝင်ချင်တဲ့သူတွေနဲ့အတူတူစုပါ Decide the best place to meet for your particular community and culture and environment. ကိုယ့်ရဲ့ပတ်ဝန်းကျင်အခြေအနေအရရည်ကြီးမှုအရနော်ဘယ်နေရာမှာတွေ့ဆုံရင်အကောင်းဆုံးဖြစ်တယ်လဲဆိုတာကိုသင်တို့ပဲဆုံးဖြတ်ဖို့ဖြစ်ပါတယ် Presence, relationship, commitment. နံပါတ်1အရေးကြီးတာကမျက်မှောက်တော်ဖြစ်တယ်နံပါတ်2အတူတူကနော်ပေါင်းသင်းဆက်ဆံခြင်းဖြစ်တယ်နံပါတ်3စက္ကန့်အနံဖို့ဖြစ်တယ်ဒီအချက်3ချက်အရင်အရေးကြီးပါတယ် And we have always stood not to compete with the church, but to bless it. ကျွန်တော်တို့ဒီဆွတောင်းရင်ကအသင်းတော်နဲ့အပြိုင်လောက်တာမဟုတ်ဘူးအသင်းတော်အတွက်ကောင်းကြီးဖြစ်ဖို့ရတဲ့ပဲဖြစ်ပါတယ် I am so encouraged to see so many pastors here. ဒီနေရာမှာသင်ရဆရာတွေညများစွာတွေ့ရတဲ့အတွက်ကြောင့်တကယ်ကျွန်မခေါ်အားရတယ် I stand here with a message to bless you. ဒီနေ့ကျွန်မဒီမှာရက်တည်ခြင်းမတ်တရက်ခြင်းအဖြစ်ပါစတာတွေအတွက်ကောင်းကြီးဖြစ်ဖို့ရတဲ့ကျွန်မမတ်တရက်နေတာဖြစ်တယ် A house of prayer, whether it's in somebody's home or in a church or a big building in the community, is there to be a blessing to the community. ဆွတောင်းအိမ်ဘာကြောင့်ရှိနေရတယ်လဲသူများရဲ့အိမ်ထဲမှာပဲဖြစ်ဖြစ်အသင်းတော်တစ်ပါးထဲမှာပဲဖြစ်ဖြစ်เนาะအဆောက်အဦတစ်ခုထဲမှာပဲဖြစ်ဘာကြောင့်ဆွတောင်းရင်ရှိနေရတယ်လဲပတ်ဝန်းကျင်အတွက်ကောင်းကြီးဖြစ်ဖို့ဖြစ်တယ် And what I have seen, the pastors who have come into agreement with us, this is a powerful testimony. နောက်ပြီးကျွန်မအနေနဲ့သက်သေခံစရာရှိပါတယ်ကျွန်မတို့နဲ့အတူသဘောတူညီတဲ့ပါစတာနဲ့ကျွန်မတို့နဲ့အတူရက်တည်လာတဲ့အခါမှာ The church that is hosting our house of prayer ကျွန်တော်ရဲ့ဆုတောင်းအိမ်ကိုလက်ရှိเนาะအသုံးပြုခွင့်ပေးတဲ့အသင်းတော်က Number one, about 5 years ago now, နံပါတ်1အချက်ကတော့အခုဆို9နှစ်လောက်ရှိပါပြီ our pastor's wife was diagnosed with leukemia. ကျွန်တော်ရဲ့တရုတ်ဆရာရဲ့ဇနီးတွေကနော်လူခိမီးသွေးကင်ဆာရောဂါရှိတယ် The house of prayer prayed for her. ဆုတောင်းအိမ်ကသူမပဲဆုတောင်းပေးတယ် Guess what? ဘာဖြစ်သွားလဲသိလား She was healed. လုံးဝကျန်းမာသွားတယ် Our pastor, ဆိုတော့ကျွန်တော်တို့တရုတ်ဆရာက a member of our congregation, ကျွန်တော်တို့ရဲ့အသင်းသားတယောက် through being connected with things that we've done in prayer in our community, ဆိုတော့ကျွန်တော်တို့ရဲ့အသင်းသားတယောက်ကကျွန်တော်တို့ဆုတောင်းခြင်းနဲ့ပေါ့နော်အများနဲ့ဆက်သွယ်နေတဲ့ပတ်ဝန်းကျင်မှာလှုပ်ဆောင်နေတဲ့အရာနဲ့အများနဲ့ဆက်သွယ်နေတဲ့လူတယောက်ရှိတယ် dedicated a piece of land that we had prayed upon. ဆိုတော့အဲ့ဒီပုံကကျွန်တော်တို့ဆုတောင်းကောင်းချီးပေးခဲ့တဲ့To the Lord. property မြေကွက်တစ်ခုပေါ့နော်အိမ်တစ်ခုကိုဘုရားသခင်အတွက်ဆက်ကပ်လိုက်တယ် It was an ancient oil area. အဲ့ဒါက He didn't figure there would be much oil there, so he just dedicated the finances to the Lord. ဆိုတော့အဲ့ဒီနေရာကဟိုရင်းနဲ့ထွက်တဲ့နေရာဖြစ်တယ်။အိုးတကယ်ဂျာလာပြီ။ဆိုတော့အဲ့ဒီလူကရင်းနဲ့လက်သိရှိတော့မယ်တော့မထင်ဘူး။အဲ့ဒါနဲ့သူကဘာပဲပြောဆိုတော့ဖရားကိုပေးလိုက်တယ်။ဖရားကိုထူလိုက်တယ် We prayed on that piece of property. ။အဲ့ဒီမြေကွက်ပေါ်မှာကျွန်တော်တို့ကောင်းချီးပေးခဲ့တယ်။ Within a few months of that time, they discovered a large oil deposit that went into the west coast. အဲ့ဒါနဲ့ဆွေးနွေးပေးပြီးလပိုင်းတွင်းမှာပဲရင်းနဲ့အဲ့ဒီမှာသူ့ရဲ့လမ်းကြောင်းပေါ့နော်တကယ်အပြည့်အရှံနဲ့ရှိနေတယ်ဆိုတော့သူတို့တွေ့လာတယ် It came into millions of dollars. နောက်ဆုံးဒေါ်လာတန်းနဲ့ချီပြီးတော့ရှိလာတယ် The man stood with integrity and has held his accountability to the Lord. He has dedicated it to the Lord. အဲ့ဒါနဲ့ခုနအဲ့ဒီလူကဘုရားခင်အတွက်ဆက်ကပ်လိုက်တာသူတကယ်နော်ဟိုဘုရားခင်ရှေ့မှာသစ္စာရှိစွာနဲ့သူဆက်ကပ်ထားတဲ့အတိုင်းဘုရားခင်ကိုသူအဲ့ဒီကိုပေးလိုက်တယ် And he used the finances, some of the finances, to build on our church campus a building that ministers to needy children, children with disabilities. ဆိုတော့အဲ့ဒီမှာရောင်းလို့ရတဲ့ပတ်စံတွေတချို့ကိုသူကယူပြီးတော့ကျမတို့ဖျားချောင်းမြေကွက်ထဲမှာပေါ့နော်အဆောက်အုံတစ်ခုစောက်တယ်အဲ့ဒီအဆောက်အုံကဘယ်သူအတွက်လဲဆိုလို့ရှိရင်အဓိကမတန်ဆွမ်းကလေးသူငယ်များပြုစုဖို့ရန်အတွက်ပြောထောင်ဖို့ရန်အတွက်ဆိုပြီးတော့အဆောက်အုံစောက်တယ် And now the youth on our campus are on fire
and they've developed a new missions project, and they're sending youth into unreached, untouched people groups. အခုချိန်မှာကျွန်တော် campus မှာရှိတဲ့လူငယ်တွေကတကယ်များခင်အတွက်တောက်လာပြီးတော့သူတို့သာသနာပြုသွားကြတယ်။တော့မြောက်များဆိုကိုဘုရားကိုမသိသေးတဲ့လူငယ်တွေကလေးငယ်တွေအတွက်သူတို့သာသနာပြုနေသူတို့အများကြီးလုပ်ဆောင်တာကိုတွေ့ရတယ် The tabernacle of David causes a prospering. ဒါဝိရဲ့အတဲတော်အဖြစ်ချမ်းသာကြွယ်ဝခြင်းရောက်ရှိလာတယ် It is not about greed. It is about breaking a cycle of poverty, breaking a cycle of where you're at. God wants to give you all the resources of heaven that He has, but He needs people to take hold of the horns of the altar and not let go until His purposes are established. ချမ်းသာကြွယ်ဝခြင်းလို့ပြောတဲ့အခါမှာလောဘတက်ဖို့မဟုတ်ဘူးနော်မနာလိုခြင်းရှိနေဖို့မဟုတ်ဘဲနဲ့ဒီနေ့စီးရဲစေတဲ့ဝိညာဉ်ကိုချိုးဖျက်တာဖြစ်တယ်ဒီနေ့ကျွန်တော်တို့ရဲ့အခြေအနေတွေကိုရှုံချနေတဲ့အရာကနေလွတ်မြောက်တာဖြစ်တယ်လွတ်မြောက်စေတာဖြစ်တယ်ဒါကြောင့်မလို့ဒါဝိတဲတော်ဆိုတာကဘုရားရဲ့မျက်မှောက်တော်ကိုမရမချင်းထိုအရာကိုစုပ်ကန်ထားခြင်းပဲဖြစ်တယ် Just before we came, my husband got a text from our pastor, and the church has been donated a very large building right in the center of our city. ကျွန်မဒီကိုမနာငယ်မှာပဲကျွန်မအမျိုးသားစီမှာဖုန်းမှာ message ခုဝင်လာတယ်အဲ့ဒါကဘာလဲဆိုကျွန်မတို့မြို့နေထိုင်တဲ့မြို့လေကောင်မှာအဆောက်အအုံတစ်ခုကိုအသိတော်ကိုလှူလိုက်တယ်ဆိုတဲ့သတင်းရောက်လာတယ် I'm saying this to the pastors in this room. ဆိုတော့ဒီခန်းမှာရှိတဲ့သေယုတ်ဆရာတွေမှုတော်ဆောင်ကိုကျွန်မပြောချင်တယ် If you see an interest rising up in your community for a house of prayer, get behind it. ဆိုတော့သေတို့နေထိုင်တဲ့ရပ်ကွက်မှာသေတို့နေထိုင်တဲ့ဒေသတွေမှာစုတောင်းအိမ်စတင်ဖို့ရန်အတွက်လူတွေကစိတ်ဝင်စားလာလို့ဆိုလို့ရှိရင်အဲ့ဒီ idea နောက်ပါအပြည့်ဝပံ့ပိုးပေးပါ I believe you would see a shift in your ministries. ကျွန်တော်ယုံကြည်တယ်သေရဲ့အမှုတော်ဆောင်လုပ်ငန်းမှာပြောင်းလဲမှုတွေမြင်တွေ့လာမှာဖြစ်တယ် You might find supply lines that you never knew were there. တခါတလေကိုနော်ရှိမဲတာမသိလိုက်တဲ့နော်ကောင်းခြင်းတွေလာတယ်ပြန်ဖတ်မှန်ခြင်းတွေလည်းခင်ဗျမြင်တွေ့လာမှာဖြစ်တယ် God has the resources of heaven for every vision in here. ဒီခန်းမှာရှိတဲ့ယူပိုင်တစ်ခုချင်းစီတဲ့ဘုရားခင်မှာနော်အလုံးအလောက်အရေးပြရှိပါတယ် But will we pay the price to get there? ဒါပေမဲ့ထိုအစစ်ကိုရောက်ဖို့ရန်အတွက်အဖိုးခပေးဖို့အစစ်ရှိနေတာ It's a very simple thing. It's about His presence. ရိုးရှင်းတဲ့အချက်တွေဖြစ်ပါတယ်နံပါတ်1သူမျက်မှောက်တော် It's about finding those relationships within your community to begin pressing in together. ထိုမျက်မှောက်တော်တွေကိုအတူတူတိုးဝင်ချင်းကပ်ဖို့ရန်အတွက်လူတွေသဘောထားတူညီတဲ့လူတွေနဲ့ရင်းနှီးကျွမ်းဝင်ခြင်းနဲ့နော်ဒီလူတွေနဲ့တည်ဆောက်ရတာဖြစ်တယ် Cultivate the heart of worship and prayer. နောက်ပြီးတော့ကိုယ်ွယ်ချင်းနဲ့ဆုတောင်းသောနှလုံးသားကိုစတင်လှုပ်ဆောင်မှုဖြစ်တယ် When you get that established, start reaching out to your community. ထိုအရာကိုပြီးသွားတဲ့အခါမှာတည့်ရပတ်ဝန်းကျင်မှာစပြီးတော့အမှုဆောင်အစိတ်ခံပါ Develop relationships. ပတ်ဝန်းကျင်မှာနေထိုင်တဲ့သူတွေနဲ့ရင်းနှီးအောင်လုပ်ပါ We have one person from our original group that is now reaching it once a week on Thursdays. ဆိုတော့ကျွန်တော်တို့အခုကနဦးစခဲ့တဲ့ဆုတောင်းရင်ကနေပါဝင်တဲ့ကြောက်ရှိတယ်သူဟာဆိုလို့ရှိရင်အခုတစ်ပတ်မှာတကယ် She has a group that invites our governmental leaders in and they just pray for them. တစ်ပတ်မှာတကယ်ကျွန်တော်တို့အုပ်ချုပ်တဲ့အစိုးရဖွဲ့တွေကိုဖိတ်ခေါ်ပြီးတော့တစ်ပတ်တည်းသူတို့တကောင်ကြီးပေးဆုတောင်းတဲ့စီစဉ်လုပ်တယ် And that group knows what's going on. အခုအဲ့ဒီဖွဲ့ရနော်တကယ်အားလုံးဘာတွေဖြစ်နေလဲဆိုတာကိုသူတို့ကောင်းကောင်းသိတယ် So I'm here to tell you that there is no one model. အဲ့ဒါကိုကျွန်မပြောချင်တာကဒီပုံစံမှဒီပုံစံဆိုတာမရှိပါဘူး In fact, the IHOP leadership don't want to make a definition. ဆိုတော့ I hope ခေါင်းဆောင်တွေကလာမှာ I hope ဆိုတာဘာလဲဆိုတာအတိတ်ပဲဖွင့်ဆိုချက်တွေသူတို့မလုပ်ချင်ဘူး Because they see all different types of models. ဘာကြောင့်လဲဆိုပုံစံအမျိုးမျိုးနဲ့ဆူတောင်းကြတယ်ဆူတောင်းအိမ်ကိုတည်ထောင်ကြတယ်ဆိုတာကိုသူတို့တွေ့ရှိလို့ဖြစ်တယ် But the more relationships that commit to it, ဒါပေမဲ့ဒီအတွက်စက်ကအနံ့တဲ့သူတွေပို့ပြီးတော့များလာမှာဆိုရင် the more community church leaders agree to it, အသိတော်ရဲ့ခေါင်းဆောင်တွေကပို့ပြီးတော့ဒီအတွက်သဘောတူညီလာမယ်ဆိုရင် I believe the stronger the breakthrough, ကျွန်မယုံကြည်တယ်တာရဲ့ကြီးမားသောထိုးဖောက်မှုတွေမြင်ရမှာဖြစ်တယ် and God will continue to release His blessings upon you. ဘုရားခင်ကဆက်လက်ပြည့်ကောင်းခြင်းတွေမှာလည်းတဲ့နောက်ပေါ်မှာစေလွတ်အောင်ပါဖြစ်တယ် Amen. So if you're a small group and you're going into a very
sparsely populated area, start in your home. It's ဒါ okay. ကြောင့်လို့အခုကိုနေထိုင်တဲ့လူမှာကတော့ပတ်ဝန်းကျင်မှာလူအနေငယ်ပဲနေထိုင်နေတယ်ဆိုလို့ရှိရင်လည်းညနေကိုအိမ်ထဲကနေစားလို့ရတယ်ကိုဧည့်ခန်းကနေစားလို့ရပါတယ် If you're in a larger community, ပို့ပြီးတော့နော်လူထူထပ်တဲ့နေရာမှာနေတယ်ဆိုလို့ရှိရင်လည်း look to see, is there a group that I can connect with? အတီတော်မှာနဲ့ဆက်သွယ်လို့ရမယ့်အဖွဲ့တွေများရှိမလားဆိုပြီးတော့ရှာပါ Build what's already there. ဒါမှမဟုတ်လည်းရှိပြီးသားဟာကိုထက်စစ်နော်တိဆောက်ပေးပါ And if you're in a community this large and there's several houses of prayer, တကယ်လို့နော်ဟိုစွတ်တောင်းအိမ်နော်အများရှိနေတယ်ဆိုရင်လည်း that's beautiful. Don't ဒါအရှင်း compete. ကောင်းတယ်ဟောတင်းတော့ပြန်ဖို့လည်းမဟုတ်ဘူး But maybe, once a month, 3 times a year, 4 times a year, get together. နော်တလားတစ်ချိန်ပဲဖြစ်ဖြစ်တစ်နှစ်မှာ2ချိန်3ချိန်ပဲဖြစ်ဖြစ်ဒီမြို့နယ်မှာရှိရဲ့စွတ်တောင်းအိမ်တွေအားလုံးစုပြီးတော့အတူတောင်းတာလည်းလုပ်လို့ရတယ် Or go over and bless the other group. ဒါမှမဟုတ်လည်းကများစွတ်တောင်းအိမ်ကနေနောက်တစ်စွတ်တောင်းအိမ်ကိုတော့ကောင်းချီးပေးလို့လည်းရပါတယ် That's how the bride of Christ is going to rise. ခရစ်တော်ရဲ့တတိုးသမီးကဒီပုံစံနဲ့ထူမလာနိုင်မှာဖြစ်တယ် And as we've gone overseas to many very busy houses of prayer, ဆိုတော့ကျွန်တော်တို့လည်းတခြားနိုင်ငံမှာရှိတဲ့တကယ်အလုပ်များတယ်ပေါ့နော်ဟို House of Prayer တွေကိုတွေ့တဲ့အခါမှာကြည့်တဲ့အခါမှာ there's a key that there's a concern I'm seeing. ကျွန်မအနေနဲ့တွေ့တဲ့နော်ဟိုသတိထားပြီးတဲ့အချက်လေးတွေတော့ရှိပါတယ် Many are weary, ။ဘာလဲဆိုတော့တော်တော်များများကပြင်ပန်းနေကြတယ် under heavy, oppressive environments. ။သူတို့ရဲ့နေထိုင်တဲ့နေရာမှာတကယ်ဖိနှိပ်မှုအောက်မှာနေရတဲ့အခါမှာသူတို့တွေပြင်ပန်းလာကြတာကိုကျွန်မသတိထားမိတယ်။ And I've said to them, we've gone to pray until they just cry their eyes out. အဲ့ဒါကျွန်မသူတို့တွေဆူတောင်းပေးတယ်သူတို့တကယ်ပဲဖျားရှိမှငိုကြွေးကြတယ် It's very important ။အရင်အရေးကြီးတယ် to go back to that first principle. It's about His presence. ။ဘာလဲဆိုလို့ရှိရင်ကျွန်မတို့ဥဆောင်တဲ့အခါမှာဆူတောင်းနေလုပ်တဲ့အခါမှာအတိတ်ကအချက်ကိုအများနဲ့ပြန်တော့ဖို့အရေးကြီးတယ်။ညံ့ပေါက်တော့ရှိတယ် Because we can quickly get caught up in the, I have to get to the house of prayer. I have to ။ဘာလို့လဲခါတယ်အိုးငါတို့ဆူတောင်းမယ်။အိုးငါဒီတစ်ပတ်လည်းတောင်းရအောင်မယ်။အိုးဒီတစ်လားလည်းတောင်းရအောင်မယ်။အိုးဘယ်နိုင်တောင်းရအောင်မယ်။အိုးငါဥဆောင်ရအောင်မယ်ဆိုတဲ့ဟာနဲ့ကျွန်တော်တို့ကအလုံးရှုပ်နေပြီးတော့ညံ့ပေါက်တော့ကိုတစ်ခါလေးမိတ်တတ်ကြတယ် That needs to be balanced though with commitment. ။ဆိုတော့ဒီအရာကလည်းစက္ကအနံချင်းနဲ့ဟန်ချက်ညီနေဖို့အရေးကြီးပါတယ် God has put a call on your heart. I hear it. ။ဘုရားကခင်ဗျားရဲ့နှလုံးသားထဲမှာသူ့ရဲ့ဖိတ်ခေါ်ခြင်းသူ့ရဲ့ခေါ်ခြင်းကိုထည့်ပေးသားဖြစ်တယ်။ကျွန်မကိုယ်တိုင်လည်းအခုကြားနေရတယ် Commit to the vision ။ဒါကြောင့်ဘုရားပေးတဲ့ယူပါရောမှာစက္ကအနံချင်းရှိပါ because it will bring the reward. ။ဘာဖြစ်လို့လဲအကျိုးရလက်ခံစားလာမှာဖြစ်တယ် History proves it. ။တမန်အရာနဲ့တွေ့ရတယ်ကျမ်းစာမှာလည်းတွေ့ရတယ် The Bible proves it. ။ကျမ်းစာမှာလည်းသက်သေထူနေတယ် And I will tell you from personal experiences, there are nights when I've gone to the prayer room. We call it prayer room. ။ကျွန်မအနေနဲ့ကျွန်မရဲ့အတွေ့အကြုံအရပြောရမှာဆိုလို့ရှိရင်တခါလေတချို့ညတွေဆိုလို့ရှိရင်ကျွန်မတို့ဆူတောင်းခိုင်းတဲ့မှာနေပြီးတော့ When I've been exhausted and on my last cell, basically. အဲ့ဒါကျွန်မအရင်မောတဲ့အချိန်ရှိပါတယ်မောပြီးတော့ရောက်သွားတဲ့အချိန်ရှိတယ် One night, even I'm kind of ashamed to even tell you this, but I want to be realistic. ဆိုတော့ပြောရမယ်ဆိုလို့ရှိရင်ကျွန်မနည်းနည်းတောင်မှဘလို့မလဲဖြစ်တယ်ဒါပေမဲ့ကျွန်မအနေနဲ့ပွင့်ပွင့်လင်းလင်းပြောပြချင်ပါတယ် I was so exhausted, all I could do was go into the room and sit in the back corner. ကျွန်မဘယ်လောက်တောင်မှပြင်ပန်းလဲဆိုလို့ရှိရင်အခန်းရဲ့ဟိုးနောက်ဆုံးမှထိုင်ပြီးတော့ကျွန်မဒီလိုပဲနေနေတယ် And put my head between my knees. ကျွန်မခေါင်းကိုဒီလိုပဲအောက်ကိုငိုက်ဆိုင်ထားတယ် But when the worship started ဒါပေမဲ့ worship စလိုက်တဲ့အချိန်မှာ and the praise started အချီးမွမ်းခြင်းစလိုက်တဲ့အခါမှာ and people smiled at me, လူတွေကကျွန်တော်ပြုံးပြလာတဲ့အခါမှာ the heaviness lifted and I was able to enter in. လေးနဲ့ထိုင်ပိုင်းစေတဲ့အရာတွေအကုန်ပြတ်ကွယ်သွားပြီးကျွန်မကိုယ်တိုင်မျက်မှောက်တွေကိုတိုးဝင်နိုင်တယ် There has to be an integrity in your spirit on the commitment. ဆိုတော့သင်စက္ကအနံဖို့ဟိုတကယ်ကိုသစ္စာရှိစွာနဲ့စက္ကအနံဖို့လည်းဒီပထမအရေးကြီးတယ် It will sustain you. ထိုအရာကသင်ကိုရေရှည်သွားနိုင်စေမှာဖြစ်တယ် And often at the times of the heaviest, မြောက်များစွာသောအချိန်ဒီပထမအလေးနံဆုံးအချိန်တွေက you're just at the point of breakthrough. ထိုးဖောက်မှုကိုရတော့မယ့်အချိန်ဖြစ်နေတတ်တယ် Just want to just encourage these things and say first and foremost that His presence thing
Our experience is we have a house of prayer in Canberra, ဆိုတော့ကျွန်တော်တို့နေထိုင်တဲ့ Canberra မှာလည်းဆူတောင်းနေရှိတယ်ဆိုတော့ကျွန်တော်တို့အတွေ့အကြုံများပြောရမယ်ဆိုရင် but also last year we set up a prayer room in our college. မနှစ်ကပဲကျွန်တော်တို့ရဲ့ကျောင်းမှာပေါ့နော်ကျွန်တော်တို့ရဲ့တက္ကသိုလ် college ကျောင်းမှာဆူတောင်းအခန်းလေးတစ်ခုကျွန်တော်တို့စတင်တယ် And it's not a large space, it'll seat about 10 or 12 people. ဆိုတော့အခန်းတော့တိတ်မကျယ်ပါဘူးလူ10ယောက်လောက်ပဲဆန့်တဲ့အခန်းထဲ But we wanted to make a mark to say prayer is at the centre of everything we do. ဒါပေမဲ့ကျွန်တော်တို့ကျောင်းမှာဆူတောင်းခြင်းအဓိကကြတယ်ဆိုတဲ့အရာကိုသက်သေပြဖို့ရန်သက်သေထူဖို့ရန်အတွက်ကျွန်တော်တို့အဲ့ဒီအခန်းလေးကိုလုပ်လိုက်တာဖြစ်တယ် And if I just share some of the principles which are very parallel that we have learned as well. ဆိုတော့ကျွန်တော်တို့ကိုယ်တိုင်တည်ယူခဲ့ရတဲ့နည်းရမှာလေခုနဆင်းမပြောတဲ့အရာနဲ့လည်းအတူတူပါပဲ The first thing often that people want to do when we come together ညာတော့ဖြစ်လူတွေစုလာတဲ့အခါမှာကျွန်တော်တို့ဘာကိုလုပ်ချင်လဲဆိုရင် is to pray about all the needs that are around. အိုးဘဝချင်းမှာရှိနေတဲ့လိုအပ်ချက်တွေအားလုံးအတူတူကစုတောင်းတာကိုလုပ်ထားရှိတယ် We have a close relative who might be sick, အိုးမှာကျွန်တော်တို့ရဲ့နော်ဆွေမျိုးတယောက်တည်းကအရင်ဖျားနေတဲ့ယောဂအရင်ကြီးနေတယ် or someone needs money, ဒါမှမဟုတ်အိုးတယောက်မှာငွေကြေးလိုအပ်နေတယ် or a student is struggling at the moment. ဒါမှမဟုတ်အိုးဒီចောင်းသားကနော်တကယ်ခက်နော်ခက်ခဲတွေတွေ့နေရတယ်ចောင်းတက်တဲ့ချိန်မှာ Or I'm really too busy, I don't have much time. ဒါမှမဟုတ်လေအိုးငါမှအချိန်မရှိဘူးငါရဲအလုပ်ရှုပ်တယ် So often people come into the room with these sort of needs. ဆိုတော့အဲ့ဒီလိုမျိုးပုံစံမြောက်များစွာနဲ့ပေါ့နော်လူတွေကအခန်းထဲကိုရောက်လာကြတာဖြစ်တယ် And I have a prayer that I like starting off with. ဆိုတော့ကျွန်တော်အမြဲတမ်းနော်အစပြုခြင်းနဲ့ဆုတောင်းချက်လေးတစ်ခုလို့ရှိတယ် Dear Jesus, you've heard every one of our needs, ကျွန်တော်ပြောရယေရှုကျွန်တော်တို့ရဲ့လိုအပ်ချက်တွေအားလုံးကိုတော့ကြားပြီးပြီ and we bring them all before you and leave them at the cross. ဒါတွေအားလုံးကိုရောစီကိုယူတာတဲ့လက်ဝါးကားတွေကခြာထားတယ် Now, as we spend our time here, Lord, if you want to bring any of them up for us to pray to later on, we will. ဒီနေ့ကိုရောအာရုံပြတဲ့အခါမှာဆုတောင်းတဲ့အခါမှာဒီကြားရတဲ့ကိုရောထပ်ပြီးတော့ပေါ်ပြချင်တယ်ဆိုလို့ရှိရင်ကိုရောဒါကိုရောအပိုင်းပဲဖြစ်ပါတယ် Because what we're wanting to do is when we enter in, we want to put our needs aside and lay them before God so we can focus on God. ဆိုတော့ကျွန်တော်တို့ဘုရားရဲ့ညံ့ပေါ်တော်လေးကိုတိုးဝင်လာတဲ့အခါမှာကျွန်တော်တို့ရဲ့လိုအပ်ချက်တွေလိုချင်တဲ့ဆန္ဒတွေအကုန်ဖယ်ထားပြီးတော့ပုံညံ့မောက်တော့ကိုတော်နဲ့ပဲအချိန်ကြီးဖို့ဖြစ်တယ် Because especially as leaders and many pastors here, you have a lot of responsibility and people that you care for. အထူးသဖြင့်ပါစတာများခေါင်းဆောင်များကျွန်တော်တို့ကတာဝန်တွေတအားများတယ်ကျွန်တော်တို့ပေါ်မှာမိခိုနေတဲ့သူတွေကျွန်တော်တို့တာဝန်ယူရတဲ့သူတွေများစွာရှိတယ် But often people are so busy caring for others, they of course don't spend time with God. ဆိုတော့တော်များများကအဲ့ဒီလူတွေအတွက်ပဲအလုပ်ရှုပ်ပြီးတော့ဘုရားနဲ့အချိန်ယူဖို့ရန်အတွက်အချိန်နည်းသွားတယ် That's our Western experience anyway. ဒါကျွန်တော်တို့အနောက်တိုင်းမှာတော့အဲ့လိုပါပဲ It might be different for you. ဒီမှာတော့အဲ့လိုဖြစ်ချင်မှဖြစ်မှာပါကျွန်တော်တို့နောက်တိုင်းနိုင်ငံမှာပြောပြတာပါ So what we do when we encourage is we want to come and sit and wait before God. ဆိုတော့ကျွန်တော်တို့ဘာအားပေးလဲဆိုဘုရားသခင်စီမှာပဲအေးအေးဆေးဆေးထိုင်ပြီးတော့သူ့ကိုပဲမျှော်နေဖို့ဖြစ်တယ် That's the first thing we do. We want to worship. We want to be still before the Lord. ဘုရားရှိခိုးနေဖို့ဆိုတာနဲ့သူ့ကိုကိုးကွယ်ကြတယ် And the idea of being still is an important part of our worship with God. ကျွန်တော်တို့နေဝတ်တယ်ဆိုတဲ့အရာကဘုရားကိုကိုးကွယ်တဲ့အခါမှာတကယ်အရေးကြီးတဲ့အခန်းကဏ္ဍတစ်ခုဖြစ်တယ် We have modelled it here with you. ဆိုတော့ဒီမှာကျွန်တော်တို့လက်တွေ့လည်းပြခဲ့ပြီးပါပြီ But I encourage you, it is okay to be still. We're not wasting time. အဲကြောင့်ကျွန်တော်ဒီခုအားပေးခြင်းနဲ့နေဝတ်တယ်ဆိုတာကအချိန်ဖြုံးနေတာမဟုတ်ဘူးအလကားအချိန်ကုန်နေတာမဟုတ်ဘူးတကယ်အရေးကြီးတဲ့အချိန်ဖြစ်တယ် Because some people, I think, deep within think they should be doing something. ဘာလို့ဆိုတော့ဒီလိုမျိုးများကစိတ်ထဲမှာအော်ငါတခုလုံးရမယ်ဟောငြိမ်နေတယ်တခုသူမနေတတ်ဘူးတခုလုံးနေရမှာဆိုတဲ့ခံစားချက်တွေတချို့တွေမှာရှိတတ်တယ် Like Martha, who is very busy. မာတာကဲတော့ဘောနော်လုံးစရာတွေများနေတယ် We have discussions at home about Mary and Martha. နော်ကျွန်တော်တို့အများနဲ့ပဲမာရီနဲ့မာတာအကြောင်း And Martha, and Jillian always asks me the question, that's unfair on Martha. She was doing lots of good things. အဲ့ဒါကျွန်တော်မျိုးနဲ့ကျွန်တော်ပြောတယ်ဒါမာတာကမတရားဘူးသူလုပ်တယ်ရတယ်ကောင်းတယ်ရတယ်ပဲဆိုတော့ခဏခဏပြောတယ် So we have these discussions at home. ဆိုတော့အိမ်မှာလည်းမာရီနဲ့မာတာအကြောင်းကျွန်တော်အများနဲ့ဆွေးနွေးနေရှိတယ် As a busy mother who's very responsible for many things. ဆိုတော့သူကတကယ်ကိုအလုပ်များတဲ့မိခင်တယောက်ဖြစ်တဲ့တာဝန်တွေဝတ်တရားနဲ့ဉာဏ်များတယ် So how do we become like Mary and sit at the feet of the Father? ဆိုအဲ့လိုမျိုးတာဝန်တွေဝတ်တရားတွေများတဲ့ကြားထဲမှာမာရိကဲတော့ဘယ်လိုလုပ်ပြီးတော့ခရစ်တော်ရဲ့ခြေတော်ရဲ့မှာထိုင်
ထိုင်နိုင်တယ် So that's the most important thing, because a lot of our prayer, if I can say this, is a lot of our prayer is based on unbelief. ဆိုတော့ကျွန်တော်ပြောချင်တယ်ကျွန်တော်ရဲ့ဆုတောင်းတဲ့အချက်တော်များများကကျွန်တော်တို့ရဲ့မယုံကြည်ခြင်းပေါ်မှာယက်တည်မိခိုးနေတယ်ဆိုတော့တွေ့ရတယ် See, what happens is we worry about something, ဘာဖြစ်လို့လဲဥပမာတစ်စုံတစ်ခုအတွက်စိုးရိမ်ပူပန်ကြတယ် like maybe a lost wallet. နောက်တော့ခုနပတ်စံကြောက်သွားတာမျိုးတို့ဘာလို့ပေါ့နော်တမဆုံးတစ်ခုအတွက်စိုးရိမ်ပူပန်ကြတယ် And we pray, အဲ့ဒါကျွန်တော်တို့ဆုတောင်းကြတယ် and sometimes we can then keep on praying, and keep on praying, and keep on praying about it. ဒီပဲဆုတောင်းထပ်ဆုတောင်းတယ်ထပ်ဆုတောင်းတယ် God's not deaf. ဘုရားတကယ်နားမပေးပါဘူး He heard the first time. ခမရပထမဆုံးချိန်ဆုတောင်းကြတဲ့ကကြားတဲ့ဘုရားဖြစ်တယ် And that's the encouragement, is to rest before God and trust Him. It's a position of faith and trusting God. ကျွန်တော်တို့ဘုရားခင်ကိုကိုးစားဖို့ဖြစ်တယ်အဲ့ဒီလိုမျိုးယုံကြည်ကိုးစားတဲ့နေရာမှာကျွန်တော်တို့ယက်နေဖို့ဖြစ်တယ် So I encourage you in your prayer, and you can just do it in your house, is fine. As Sue said, if there's 2 or 3 people, but spend time resting before God. ဆုတောင်းတဲ့နေရာမှာအများအဲ့ရတဲ့မှာပဲဖြစ်ဖြစ်နော်ဆုတောင်းတဲ့အိမ်မှာကျွန်တော်အားပေးတယ်ဘုရားခင်ရှေ့မှာနေဝတ်စွာနေတဲ့သူခြေတော်ရဲ့မှာထိုင်တဲ့အချိန်ကိုယူကြပါ So it's about His presence, သူမျက်မှောက်တော်ဖြစ်တယ် developing relationships in your community ကိုယ့်ရဲ့ပတ်ဝန်းကျင်မှာရှင်းလင်းကြောင်းဝင်မှုတွေတည်ဆောက်ခြင်းပဲဖြစ်တယ် and within your group. အဲ့တော့ကိုယ့်ရဲ့အဖွဲ့ထဲမှာလည်းနော်ပေါင်းသင်းဆက်ဆံရေးရင်းနှီးကြောင်းဝင်မှုတွေတည်ဆောက်တာဖြစ်တယ် Always understand the power of blessing. အမြဲတမ်းပဲကောင်းချီးပေးခြင်းရဲ့တကူကိုမမေ့ပါနဲ့ You'll get into the inner court much faster. အဲ့ဒီလိုမျိုးလှုပ်ဆောင်တဲ့အခါမှာအသက်ရှင်ဆုံးဌာနအတွင်းဆုံးအခန်းကိုပို့ပြီးတော့မြန်မြန်လေးနဲ့ရောက်သွားမှာဖြစ်တယ် And cultivate honor between the leaders Now and we those are- who are participating. ခေါင်းဆောင်တွေနဲ့ပါဝင်တဲ့သူတွေကြားထဲမှာအချင်းချင်းဂုဏ်ပြုတတ်သောနော်ဓလေ့ကိုကျင့်သုံးပါအချင်းချင်းအတိအမှတ်ပြု၍ဂုဏ်ပြုတတ်သောဓလေ့ကိုကျင့်သုံးပါ When we honor each other through blessing, ဒီနေ့ကောင်းချီးပေးခြင်းအပြင်တရားနဲ့တရားနော်ဂုဏ်ပြုတဲ့အခါမှာ it multiplies because it's not all about us. It's about God prospering what's in us. ကျွန်တော်အချင်းချင်းနဲ့တော့ဂုဏ်ပြုတဲ့နော်အားပေးတဲ့အခါမှာကောင်းချီးပေးတဲ့အခါမှာဒီကောင်းချီးကတားရတိုးပွားလာတာဖြစ်တယ်။ဘာကြောင့်လဲဒီနေရာလေးကျွန်တော်တို့ကြောင့်မဟုတ်ပါဘူး။ဘုရားခင်ကြောင့်ပါဖြစ်တယ် So we have a few minutes for questions, please. ။ဆိုတော့ကောင်းပြီအခုမေးစရာရှိတယ်ဆိုလို့ရှိရင်မိနစ်အနည်းငယ် We want to serve you. မေးမှဖြစ်ပါတယ်။ကျွန်တော်တို့ကဒီမှာအစီအကံကိုရောက်လာတာပါ။ဒါကြောင့်မလို့မေးစရာရှိတယ်ဆိုလို့ရှိရင်မေးဖို့အချိန်ဖြစ်ပါတယ်။ Mic ဒီမှာရှိပါတယ်။ နံပါတ်1တစ်ချက်ကဒီမှာမေးခွန်းရှိပါတယ်ဒီနေ့လည်းပြန်ရှင်းရအောင်စူတောင်းရာအိမ်တော်အစီအစဉ်တွေကိုတဲ့အတင်းတော်အနေဖြင့်မဟုတ်ပဲတိကျလို့ဆောင်လို့ရသလားတဲ့ယုံကြည်သူအနေဖြင့်ဆိုတော့နံပါတ်1တစ်ချက် As a believer, can you start a house of prayer not based in a church, not separate from the church? Can you start a prayer house separate from the church? Hello, Lamdi, no? ဟုတ်တယ်နံပါတ်2ကတော့ဘယ်လိုစပြုရမလဲဆိုတော့ခုနကတော့အများကြီးပါတော့ပါလေ The second question was how you start, but that was already answered. ပြီးတော့ဘာတွေကိုကြိုတင်ပြင်ဆင်မှုလုပ်ရမလဲဆိုတဲ့အရာတွေ What are the what prior preparations to start a house of prayer? And ဘယ်လိုအခက်အခဲတွေရင်ဆိုင်နိုင်တယ်လဲဆိုတာရှိတယ် The answer to the first question, yes. You don't have to be in a church. so ပထမမေးခွန်းကတော့ဟုတ်ပါတယ်အသင်းတော်ထဲမှာမဟုတ်ပါဘူး We started in our home, ကျမတို့ဆိုဒီကနေအိမ်မှာပဲစနေတာဖြစ် and တယ် many of the houses of prayer that we're engaging with are not within a church. ဆိုတော့ကျမတို့ပါဝင်တဲ့ဆူတောင်းတွေတော်တော်များများကအသင်းတော်ကစတာမဟုတ် And ဘူး they come in very varied environments. နောက်ပြီးတော့မတူညီတဲ့နော်အခြေအနေမျိုးမျိုးကနေစတင်ကြတာဖြစ်တယ် The house of prayer in Izmir, Turkey, which is ancient Smyrna. ဆိုတော့Smyrna. လက်ရှိ Turkey နိုင်ငံပေါ့နော်အဲ့ဒီမှာရှိတဲ့ House of Prayer ဆိုလို့ရှိရင်ဘယ်လိုစခဲ့လဲဆိုရင် It's in the former UK embassy. အရင်တော့ UK တန်ယုံမှာအရင်တော့တန်ယုံအဟောင်းပေါ့နော်အဲ့ဒီမှာသူတို့စလိုက်တာဖြစ်တယ် In Alexandria, Egypt, it's in an apartment. ဒါပေမဲ့ Egypt နိုင်ငံမှာဆိုလို့ရှိရင်ဆူတောင်းအိမ်ကတိုက်ခန်းလေးမှာစလိုက်တယ်
In Saskatchewan, Canada, they don't have a house of prayer. They just move from community to community and decide to build relationships that way. So Canada နိုင်ငံမှာတမျိုးမှာဆိုလို့ရှိရင်သူတို့တွေကအတိအကျနေရာမရှိဘဲနဲ့ဒီပတ်ဝန်းကျင်မှာပေါ့နော်တမျိုးနဲ့တမျိုးနဲ့ပေါ့တရက်ကွက်ပြီးတရက်ကွက်ကြောင်းရွှေ့ပြီးတော့သူတို့အဲ့လိုဆွတောင်းကြတယ်ပတ်ဝန်းကျင်အတွက်စေခံကြတယ် But a common theme in all of it is to build the relationships within your group. ဒါပေမဲ့ဒီဆွတောင်းရင်အားလုံးနဲ့မှာတွေ့ရှိရတဲ့အကြောင်းအရာတစ်ခုကပါလေကိုယ့်ရဲ့အဖွဲ့သားအချင်းချင်းမှာယဉ်ကျေးကျွမ်းဝင်မှုပေါင်းသင်းဆက်ဆံရေးကိုတည်ဆောက်တယ် To keep you encouraged, ဒါကပါဆို but to also build relationships in the community. ကိုအချင်းချင်းကြောက်တဲ့ကြောင့်ခွန်အားပေးဖို့လည်းဖြစ်တယ်လို့ပတ်ဝန်းကျင်မှာကိုသွားပြီးတော့ကိုယ်တိုင်ပါဝင်နိုင်ဖို့ရန်အတွက်လည်းဖြစ်တယ် Particularly the churches. အထူးသဖြင့်အသင်းတော်တွေမှာပါဝင်နိုင်ဖို့ဆက်ဝင်နိုင်ဖို့ဖြစ်တယ်ကောင်းချီးဖြစ်ဖို့ဖြစ်တယ် We meet every day, but on Wednesdays we have decided that it's going to be a day to pray for the churches and the pastors. ကျမတို့ဆိုလို့ရှိရင်နေ့တိုင်းတွေ့တယ်ဒါပေမဲ့ဗုဒ္ဓဟူးနေ့တိုင်းဆိုလို့ရှိရင်အသင်းတော်တွေနဲ့ပါစတာတွေအတွက်တည်တံ့ဆုတောင်းတဲ့ချိန်ကြီးကြတယ် And afterwards I send a note to each of the pastors we prayed for to bless them. နောက်ပြီးတော့ကျွန်တော်ဆုတောင်းပြီးတဲ့နောက်ပိုင်းမှာအဲ့ဒီမှာရှိတဲ့တရားဆရာတွေကိုကျွန်မနှုတ်ဆက်စာလေးတွေရေးပြီးတော့ခင်ဗျားတို့ဆုတောင်းပေးနေတယ်ဆိုတော့ကောင်းချီးပေးတဲ့စာလေးတွေကျွန်တော်တို့ပို့ကြတယ် Some of them are now coming asking for prayer for specific issues. အခုချိန်မှာအဲ့ဒီတချို့တရားဆရာတွေကကျွန်မတို့ကိုတိတိကျကျပေါ့နော်ဆုတောင်းခံချက်တွေတင်ပြတဲ့ပါစာလေးရှိတယ် I think it's important with the houses of prayer. If you're having a house of prayer in your home, that's quite a relaxed, and people aren't going to be too worried about it as leaders. But as for pastors, I just want to say something about the relationship with pastors. It will be different for different nations. ဆိုတော့ဆုတောင်းအိမ်ကိုဒီဆောက်တဲ့ခါမှာပေါ့နော်။ဥပမာတချို့တွေကကိုယ့်ရဲ့အိမ်မှာစတယ်ကိုယ့်ရဲ့အိမ်မှာစတယ်ဆိုလို့ရှိရင်တော့အရင်ဟို stress ဖြစ်စရာတော့မလိုနည်းနည်း relax လုပ်လို့ရတယ်။ဒါပေမဲ့တချို့တွေကအသင်းတော်မှာစမယ်ဆိုလို့ရှိရင်တော့ဒီအထူးသဖြင့်တင်းဆရာတွေနဲ့ဒီပေါင်းဆက်ဆံရေးပေါ့နော် relationship ပိုင်းဆိုင်ရာကျွန်တော်အနည်းငယ်ပြောချင်တယ် As Suva shared, there are many leaders that God puts a hand on to establish a house of prayer. ဆိုတော့တချို့ခေါင်းဆောင်တွေမှာတချို့အသင်းတော်ရဲ့ခေါင်းဆောင်တွေတချို့ပေါ်မှာဘုရားသခင်ဆုတောင်းအိမ်တွေတည်ဆောက်ဖို့ရန်အတွက်လောဝန်တာပေးတဲ့ခေါင်းဆောင်တွေရှိတယ်ခုနဆရာမပြောတဲ့အတိုင်းပဲ I always have a leaders gathering across all of Australia for leaders of houses of prayer. ဆိုတော့ကျွန်တော်အနေနဲ့ Australia နိုင်ငံမှာရှိတဲ့ဆုတောင်းအိမ်ခေါင်းဆောင်တွေဆုတဲ့เนาะစီဝေးမှာကျွန်တော်ပါဝင်တယ် And about half the leaders were pastors. အဲ့ဒီခေါင်းဆောင်တွေတဝက်ကသင်းဥဆရာတွေဖြစ်တယ် Within church, ဆိုတော့ကျွန်တော်တို့ရဲ့ပုံစံဆုတောင်းအိမ်ပုံစံတချို့ကတော့အသင်းတော်ထဲမှာဖြစ် where တ the ယ် church is setting up a house of prayer, အဲ့ဒီအသင်းတော်ကဆုတောင်းအိမ်ကိုစတင်လိုက်တဲ့ပုံစံတွေလည်းရှိပါတယ် and sometimes it is a group of individuals that feel a call that is not necessarily aligned to a particular church. တခါတလေကျတော့လူတွေစုပြီးတော့เนาะဒီအတွက်ခေါ်လင်ရတဲ့လူတွေစုပြီးတော့အသင်းတော်နဲ့တိုက်ရိုက်ပေါ့เนาะမပတ်သက်တဲ့အဖွဲ့တွေရှိပါတယ် The challenge for us as Christian leaders ဆိုတော့ကျွန်တော်တို့ခရစ်ယာန်ခေါင်းဆောင်တွေအတွက်ကျွန်တော်တို့ရဲ့စိတ်ခေါ်မှုက is to not necessarily control what's happening. ဖြစ်တဲ့အရာကိုကိုယ်ကပဲ control လုပ်ရမယ်ဆိုတော့မဟုတ်ပါဘူး However, to provide wisdom where God gives the opportunity. ဒါပေမဲ့ဘုရားသခင်အခွင့်ပေးတဲ့အခါမှာအခွင့်ပေးတယ်လို့သူတို့ကိုဘုရားပေးတဲ့ဉာဏ်နဲ့ပေါ့နော်ဉာဏ်ပညာနဲ့သူတို့ကိုပေးဖို့ဉာဏ်ပညာပေးဖို့လိုအပ်တဲ့အချိန်နဲ့ရှိကောင်းရှိမှာပါ And in everything, God has a heart of unity. ဆိုဘုရားသခင်နှလုံးသားကတကယ်စီးလုံးနှလုံးသားဖြစ်တယ် Unity doesn't mean we're all on the same playing field. unity စီးလုံးချင်းလို့ပြောတဲ့အခါမှာအားလုံးအတူတူတနေရာထဲမှာတပုံစံနဲ့ဆိုတာကိုမဆိုလိုပါဘူး God calls people to different ministries in different areas. ဘုရားသခင်လူအသီးသီးကိုမတူညီတဲ့ ministry မတူညီတဲ့နေရာဒေသအတွက်ခေါ်ထားတာဖြစ်တယ် But the value behind unity is honour. ဒါပေမဲ့စီလုံးချင်းရဲ့နောက်ွယ်မှာအဓိကတန်မိုးရှိတဲ့အဓိကအချက်ကပါလဲဆိုလို့ရှိရင်အရှင်ချင်းတရားနဲ့တရားဂုဏ်ပြုအတိမတ်ပြုခြင်းဖြစ်တယ် And the ultimate honour, of course, is to the Lord Jesus himself. ။နိုင်ပါတယ်အကြီးမားဆုံးသောဂုဏ်ပြုခြင်းကိုတော့ဘုရားသခင်ကိုပေးရမှာဖြစ်တယ်
Because there are people who are pioneers who start something that's new that other people might react to a little bit. ဘာဖြစ်လို့လဲဆိုတော့ဒီမှာ pioneer တွေရှိတယ်ပေါ့နော်အစပြုတော်သူတွေဖြစ်တယ်ရှိတယ်တချို့ရှိတယ်အဲ့ဒီလူတွေကစလိုက်တဲ့အခါမှာတချို့တွေအတွက်ကတော့နားမလည်နိုင်သေးတဲ့အခြေအနေမှာလည်းရှိကောင်းရှိနိုင်တယ် Because it's new and different in some way. ဒါမျိုးမရှိဘူးဒါမျိုးပေါ့နော်အသစ်ဆန်းဖြစ်နေတဲ့ခါကျတော့အားလုံးနားလည်ချင်မှနားလည်မယ် But as a leader, to pray for these people to make sure that we are not fighting against the Lord. ဒါပေမဲ့ခေါင်းဆောင်ကြအနေနဲ့ဒီလူတွေကိုကျွန်တော်တို့ဆုတောင်းပေးဖို့ဖြစ်တယ်ဘုရားခင်ပြုလုပ်ခြင်းသောအရာနဲ့ကျွန်တော်တို့ကတိုက်ခိုက်ဆန့်ကျင်နေသောသူတွေမဖြစ်ဖို့ရန်အတွက်ဆုတောင်းဖို့ဖြစ်တယ် And for those who are starting a house of prayer, I want to talk about some of the difficulties just quickly. ဆုတောင်းနေစားတဲ့သူတွေအတွက်ကျွန်မအနေနဲ့အခက်အခဲတချို့တွေအကြောင်းကိုအနေနဲ့ပြောပြချင်တယ် If you're starting a house of prayer in your home, sort of isolated from other people, ask God for the strategy to reach out to your community. ဆိုတော့ကိုယ့်အိမ်မှာစမယ်ဆိုလို့ရှိရင်တခြားအဖွဲ့တွေနဲ့မပေါင်းဆက်တဲ့နေပေါ့နော်ကိုယ့်အိမ်ကနေစမယ်ဆိုလို့ရှိရင်လည်းကိုယ့်ရဲ့ပတ်ဝန်းကျင်ကိုဘယ်လိုထိတွေ့နိုင်မလဲဆိုတဲ့နည်းဗျူဟာဘုရားခင်စီမှာတောင်းပါ And I know here it might be different, but reaching out to your government officials, police, even if you don't want to, you know, the power of blessing overcomes the curse. ဆိုတော့ဒီနေရာမှာတော့အစစ်ပြေဘယ်လိုလှုပ်ဆောင်ကြမလဲတော့မသိဘူးဒါပေမဲ့ကိုယ့်ဘောမှာအုပ်ချုပ်တဲ့အစိုးရအဖွဲ့တွေနော်ရဲအဖွဲ့တွေစသဖြင့်ဒီအစိုးရဘက်ကိုလည်းကောင်းချီးပေးဖို့ဖြစ်တယ်ဒါတော့ဒီနိုင်ငံမှာဘယ်လိုလှုပ်ဆောင်တတ်မလဲတော့မပြောတတ်ဘူးဒါပေမဲ့လှုပ်ရှင်တာမလှုပ်ရှင်တာနဲ့မဆိုင်ဘဲနဲ့ဒီကနေ့ချိန်ချင်းအမင်္ဂလာကိုနော်ကောင်းချီးပေးခြင်းနဲ့အစားထိုးဖို့ဖြစ်တယ် When David brought the ark into Jerusalem the second time, the first time he attempted, but the true bringing in of the ark. ဒါဝိဒ်ကနော်ဒုတိယအချိန်ပြင်ရင်တက်တာတော့ကိုတည်ဖို့ကြိုးစားတယ်ပထမတစ်ချိန်ကတော့မအောင်မြင်ဘူးဒုတိယတစ်ချိန်မှာသူတည်လာတဲ့ခါမှာ He was dressed in an ephod, သူကတော့ဒီယစ်ပရောဟိတ်ဝတ်စုံကိုဝတ်ထားတယ် which is probably half of what you guys wear. ဆိုတော့ဝတ်စုံဆိုတာကအခုကျွန်တော်တို့ဝတ်ထားတဲ့ဟာတွေတဝက်လောက်ပဲဖြစ်မှာပေါ့နော် And he sacrificed every 6 steps ခြေလမ်း6လမ်းတိုင်းမှာရှင်းတယ်ဆိုတယ် and danced wildly before the Lord. ဖခင်ရဲ့ရှေ့မှာအားရပါရနော်အယူကဲလို့သူကခေါ်တယ် He really didn't care what people thought. He was so engaged with heaven. ဖခင်ကိုအာရုံပြုလွန်အားကြီးတဲ့ကြောင့်လို့လူတွေကသူ့ကိုဘယ်လိုမြင်လဲဆိုတော့ဒီမဆိုင်တော့ But his wife Michal looked out at him in disgust. ဒါပေမဲ့သူ့ရဲ့ဇနီးတွေကကြည့်ပြီးတော့ယွံနေတယ်ရှက်နေတယ် And scriptures say she was barren for the rest ကျ of မ်း her စာက life. ဘယ်လိုဖော်ပြထားလဲသူ့အမျိုးသမီးကလုံးဝကလေးမမွေးနိုင်ဘူးမြုပ်သွားတယ် Anyone going into the house of prayer, the tabernacle of David, ဒါကြောင့်မလို့ဆုတောင်းနေဒါဝိဒ်တဲတော်လေးကိုဝင်တဲ့သူတိုင်း it says he will raise up its ruins. ပြိုပြက်နေတဲ့ຢာတွေကိုပြန်လဲထူမမယ်လို့ပြောထားတယ် I want to prepare you that there may be resistance ဆိုကျွန်မလည်းပြောပြခြင်းနဲ့တိုက်ခိုက်မှုတွေရှိနိုင်ပါတယ် and difficulties with people's attitudes လူတွေရဲ့စိတ်တွေသဘောထားနဲ့ပတ်သက်ပြီးတော့အခက်အခဲတွေရှိနိုင်ပါတယ် or fear of being subverted or losing their sphere of influence in the Christian community. တောင်းလို့ဒီလိုမျိုးလှုပ်ရှားဖြစ်လူတွေငါ့ကိုအထင်သေးတော့မှာပဲလူတွေငါစကားကိုနားထောင်တော့မှာမဟုတ်ဘူးဆိုပြီးတော့ပေါ့နော်ကြောက်ရွံ့ပူပန်ခြင်းတွေလည်းရှိကောင်းရှိနိုင်တယ် From those who don't really understand the concept. ဒီအကြောင်းအရာကိုသိနားမလည်တဲ့လူတွေစီကနေပြီးတော့မျိုးမျိုးအခက်အခဲတိုက်ခိုက်မှုတွေလည်းကြုံလာနိုင်တယ် I want to leave you with Jesus' word. ဒါပေမဲ့သခင်ယေရှုပြောခဲ့တဲ့စကားနဲ့ကျွန်မအားလုံးကိုပြောပြချင်တယ် Bless those who curse you. တင်းကိုချိန်သေးသောသူပေါ်မှာကောင်းချီးပေးပါ Get out of the curse into the blessing. ချိန်ချင်းကနေထွက်ပြီးတော့ကောင်းချီးပေးမှာအမိုးအောက်မှာအသက် Put ရှင် a ပါ shield around you from the words. သူတို့ပြောတဲ့စကားကနေပြီးတော့တင်းကိုတင်းရဲ့ပတ်ဝန်းမှာအကအပေါ်ဘုရားရဲ့အကပေါ်ကိုထားပါ Cling to the word of God. ဖခင်ရဲ့နှုတ်ကပတ်တော်ကိုပဲဆွဲကင်ပါ His presence will come upon you. သူ့မျက်နှာတော်ကတဲ့ပေါ်မှာတက်ရောက် He လာမှာဖြစ်တယ် will always deliver you. တင်းကိုအမြဲလွတ်မြောက်ခြင်းပေးပါဖြစ်တယ် And I say that our prayers are, it's God-centered versus man-centered. ဆိုကျွန်တော်တို့ဆုတောင်းတဲ့ကလူကိုဗဟုပြုသလားဒါမှမဟုတ်ဖခင်ကိုဗဟုပြုသလား See, the way we do our prayer meeting, if we were praying for our needs, the prayer meeting would be finished in 1 minute.
နော်ကျွန်တော်တို့ကလိုအပ်ချက်ပေါ်လူတွေလိုအပ်ချက်ပေါ်မှာပဲဘဘပြုတဲ့ဆူတောင်းခြင်းဆိုလို့ရှိရင်10 မိနစ်နဲ့အကုန်တောင်းတယ်ကုန်သွားတယ် Because we started our prayer meetings and say, here God, here's all our needs. ဘာလို့လဲဆိုတော့အိုးကိုတော့ဒါကျွန်တော်တို့ဒီလိုအပ်ချက်ကဒါတွေဖြစ်တယ်ဆိုတော့အဲ့လိုစတဲ့ခါကျတော့ And so I believe this is a season where God is wanting for us to come before Him without our agendas. ဆိုတော့ဒီကနေ့ဘုရားကဘာကိုလိုချင်တယ်ဘာအတွက်သတ်မှတ်ထားတဲ့အချိန်ကာလဖြစ်နေတယ်လဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့ agenda တွေထက်သူ့ကိုလိုချင်ပြီးတော့သူ့နဲ့တွေ့ဖို့ပဲဆူတောင်းလို့ဘုရားနဲ့အလိုရှိတယ် Just simply to worship Him. သူ့ကိုပဲကိုယ်ွယ်ဖို့ဖြစ်တယ် And of course God will speak to us. He wants to speak to us. ကျွန်တော်တို့စကားပြောမှာဖြစ်တယ်ကျွန်တော်တို့စကားပြောချင်တဲ့ဘုရားဖြစ်တယ် And please, when I shared my testimony of God speaking to us at the college, ဆိုတော့အဲ့လို college မှာဘုရားနဲ့ကျွန်တော်တို့ကိုဖွင့်ပြခဲ့တဲ့အကြောင်းကိုကျွန်တော်ဒီလိုမျိုးပြန်ပြီးတော့ပြောပြတဲ့အခါမှာ I could almost hear some of you saying, but God's never spoken to me. God doesn't speak to me. တချို့တွေကတော့စဉ်းစားတယ်လို့ကျွန်တော်ထင်တယ်။ဟာဘုရားနဲ့ငါ့ကိုအဲ့လိုတစ်ခါမှလည်းမဖော်ပြဘူး။ဘုရားနဲ့ငါ့ကိုတစ်ခါမှလည်းစကားမပြောဘူးလို့ဒီမှာစဉ်းစားနေကြတယ်။ What I can say to you is earnestly seek Him with a pure heart. ကျွန်တော်ဘာကိုပြောချင်လဲ။တန်ရှင်းစင်ကြယ်သောနှလုံးသားနဲ့ထာဝရဘုရားကိုအကျွမ်းနဲ့ရှာပါ And He will speak to you. အဲ့လိုမျိုးရှာရင်ဘုရားကစကားပြော And လို့ it ပြော will ပါ be just for you. တဲ့အတွက်တည်တဲ့ပေါ်ပြမှာဖြစ်တယ် So that's the other thing. The second couple of questions, I'll just make a quick response. How long? ဆိုဒုတိယကဘယ်လောက်ကြာဆူတောင်းရမလဲဆိုတဲ့မိကုန်း There's no fixed time. But let me say, long enough that you can come before God and rest in His presence. And I just really encourage, apart from worship, which is very important, times of resting before the Lord. As I shared, I think I shared earlier on, one of my most remarkable stories to God speaking to me, and it was only like 6 weeks ago. I was seeking the Lord through prayer and fasting for some things, and in 10 minutes, God just downloaded all this stuff, just bang into me, just told me exactly what I needed to know, and it was just because I was resting. So, ဘယ်လောက်ကြာဆူတောင်းရမလဲဆိုတဲ့အခါမှာအဓိကတော့ကျွန်တော်အချိန်သတ်မှတ်တာချက်ဖခင်ရဲ့မျက်မှောက်တော်ထဲမှာနားနိုင်တဲ့အထီးပေါ့နော်အေးစိတ်ကနားနိုင်တဲ့အထီးဆိုအဲ့လိုပြောတဲ့အခါမှာ worship လည်းကောင်းတယ် worship လည်းအရေးကြီးတယ်ဒါပေမဲ့ worship အပြင်ဖခင်ကျမတို့ကိုနားပြီးကျမတို့ကဖခင်မျက်မှောက်တော်ထဲမှာနားနေဖို့အချိန်ယူဖို့လည်းဒါမှအရေးကြီးတယ်ကျွန်တော်စောကသက်သေခံတဲ့အတိုင်းပဲကျွန်တော်နော်အချိန်ပေါင်းများစွာဆိုတော့ဆူတောင်းတဲ့အစားရှောင်တဲ့ဘုရားကိုမေးနေတဲ့အဖြေကိုကျွန်တော်မျက်မှောက်တော်ထဲမှာနားနေတဲ့10 မိနစ်အတွင်းမှာအကုန်ဘုရားကဖွင့်ပြတယ် It's nothing to do with me being anything special. God can do it for all of us. အဲ့လိုပြောတဲ့အခါမှာကျွန်တော်က special လို့ဘုရားခေါ်ပြတာမဟုတ်ဘူးအရောက်ချင်းစီတဲ့ကိုဘုရားခင်စကားပြောနိုင်တယ် I just want to add the emphasis that I said yesterday. Amos 9:11 was written after Amos 8:11. ဆိုတော့မနေ့ကကျွန်မပြောတဲ့အတိုင်းပဲအာမုတ်9:7ကအာမုတ်8:7ပြီးမှရေးတာဖြစ်တယ် Where the concern was that the people weren't hearing the word of the Lord. အာမုတ်8:7မှာလူတွေကဘုရားအတန်ကိုမကြားတော့ဘူး Ezekiel 3 talks about a prophet being sent to the house of Israel. ယေဇကျေက3မှာဖော်ပြထားတယ်ဣသရေလနိုင်ငံအတွက်ဣသရေလအိမ်တော်တွေအတွက်ဘုရားက prophet ကိုစေလွှတ်တယ် With a scroll from heaven. ကောင်းကင်ကနေစာလေးနဲ့စေလွှတ်ခြင်းခံရတယ် But the house of Israel would not listen. ဒါပေမဲ့ဣသရေလနိုင်ငံကနားမထောင်ဘူး Which means the religious leaders. ဘာလို့ဆိုတော့ဣသရေလရဲ့အိမ်တော်လို့ပြောတယ်အဲ့ဒါကဘာသာရေးခေါင်းဆောင်တွေဖြစ်တယ် And he was distressed because he had this message from heaven. ဆိုတော့သူကတော့အရန်စိုးရိမ်မှုပန်တယ်စိတ်တော်စိတ်သက်ကြတယ်ကောင်းကင်ကနေတည်စကားရပြီးတော့သူတို့ကလက်မခံဘူး But people could not hear. လူတွေကမကြားနိုင်ဘူး And the Lord said to him, neither do they hear me. အဲ့ဒါဘုရားကပြောတယ်အေးမင်းကတော့မဟုတ်ငါစကားလည်းသူတို့မကြားဘူး We are in very difficult times. ကျွန်တော်နေတဲ့ကာလကဓမ္မခက်ခဲတဲ့ကာလဖြစ်တယ် Scriptures warn that even the elect will be deceived. ကျမ်းစာတွေကပေါ်ပြထားတယ်ရွေးနှုတ်ခြင်းခံရတဲ့သူတွေတောင်မှလိမ်လည်ထည့်ပြခြင်းခံရမယ် So what we did yesterday, ဆိုတော့မနေ့ကကျွန်တော်တို့လုပ်ခဲ့တယ် even though it's very difficult to settle ourselves down just to get before the Lord,
ဆိုတော့မနေ့ကကျွန်တော်တို့လုပ်တဲ့အရာပေါ့နော်ဘုရားသခင်ရှေ့မှာနေဝတ်စွာနဲ့ဘာမှအာရုံမစိုက်ပဲနဲ့ဖခင်ကိုပဲအာရုံစိုက်တဲ့အချိန်ဘယ်တော့ပဲခက်ခဲပေါ့နော်ကျွန်တော်ရအောင်လုပ်ကြတယ် If you do it regularly, there's a hunger that develops within you. အဲ့ဒါကိုပုံမှန်ရှင်းသုံးမယ်ဆိုလို့ရှိရင်အထဲမှာစာလောင်မှုလည်းဘုရားကပေးအောင်ပါဖြစ်တယ် For His Spirit to completely encompass you. သူ့ရဲ့ဝိညာဉ်တော်ကသင်ကိုအပြည့်အဝလွှမ်းခြုံနိုင်ဖို့ရန်အတွက်လွှမ်းခြုံစေခြင်းနဲ့စံတာတောက်တမှုအသိထဲမှာရှိလာမှာဖြစ်တယ် And a sensitivity develops towards the Holy Spirit. နောက်ပြီးတော့ဝိညာဉ်တော်နဲ့ပတ်သက်တဲ့အပိုင်းအရာတွေပေါ်မှာအကဲပါလာနိုင်မယ် That when He says, "This is the way, walk in it," ဆိုတော့ဝိညာဉ်တော်ကဒါဒီလမ်းဖြစ်တယ်ဒီလမ်းနဲ့ရှောက်ပါလို့ပြောတဲ့အခါမှာ you know. ခင်ဗျားသိလာမှာဖြစ်တယ်